Just Begin Journey Channel ကနေကြိုးဆိုပါရခင်ဗျဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့တွေဆက်သွယ်ကြသလိုတစ်ပင်နဲ့တစ်ပင်ဆက်သွယ်ပြောဆိုကြတယ်ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တွေဟာတနေ့တယောက်နဲ့တယောက်စကားပြောစရာမလိုဘဲနဲ့ Messenger, Viber, Email စသဖြင့်ကနေစာနဲ့တဆင့်ဆက်သွယ်နေနိုင်ကြပါတယ်အဲ့ဒါကိုကျွန်တော်တို့တွေအင်တာနက်ကနေတဆင့်ပြုလုပ်ကြတာဖြစ်ပါတယ်အဲ့ဒီလိုဆက်သွယ်သလိုမျိုးတစ်ပင်နေမှာလည်းဆက်သွယ်နိုင်တဲ့ power တကူရှိပါတယ်ဒါပေမဲ့အဲ့ဒီ power ကိုအသုံးချနေတဲ့ V-Lane တစ်ပင်တွေလည်းရှိပါတယ်ကျွန်တော်တို့တွေ Wi-Fi နဲ့ data တွေသုံးကြတယ်လို့မျိုးပဲတစ်ပင်တွေမှာလည်း World Wide Web လို့ခေါ်တဲ့စနစ်ကြီးကနေပြီးတော့တစ်ပင်တွေအမြင့်တစ်ခုကိုဆက်သွယ်ပေးထားတဲ့မှုမြင်လေးတွေကနေတဆင့်သူတို့ချင်းဆက်သွယ်ပြောဆိုနေကြတာဖြစ်ပါတယ်အလွယ်ပြောရရင်တော့တစ်ပင်ကဘာတွေက internet ကြီးပေါ့ဗျာဥပမာအားဖြင့်ပိုးကြတဲ့တစ်ပင်တစ်ပင်ဟာသူ့နီးနားမှာရှိတဲ့တစ်ပင်တွေကိုဒီမှုမြင်လေးတွေကနေတဆင့်တတိပေးချက်လမ်းပို့ပါတယ်အဲ့ဒီတတိပေးချက်ကိုရရှိတဲ့တစ်ပင်တွေဟာဓာတုပစ္စည်းတစ်မျိုးကိုထုတ်ပြီးတော့ပိုးတွေကိုကာကွယ်ကြပါတယ်Mother Tree လို့ခေါ်တဲ့အသက်ပိုကြီးတဲ့တစ်ပင်တွေဟာနီးစပ်ရာအသက်ငယ်တဲ့တစ်ပင်တွေကိုအဲ့ဒီလိုမျိုးတတိပေးချက်တွေပေးပို့ပေးတဲ့အပြင်စာရေးစာတွေလည်းမျှဝေပြီးတော့ကြီးစုဆောက်ရှောက်ပေးပါတယ်ဒါပေမဲ့ online ပေါ်မှာလူလိမ်တွေရှိတယ်လို့မျိုးတစ်ပင်တွေရဲ့ internet လောကမှာလည်းလူလိမ်တစ်ပင်တွေရှိပါတယ်တချို့တစ်မျိုးစိတ်တွေဆိုရင်အဲ့ဒီဆက်သွယ်ရေးစနစ်ကိုပိတ်ဆို့ဖြတ်တောက်ပြီးတော့ဘေးနားကအပင်တွေတေအောင်အစိတ်ထုတ်ခြင်းအပြင်ကိုလွှမ်းမိုးသူလုပ်ကြပါတယ်ဒါအပြင် internet ပေါ်က scammer တွေလိုပဲလှပါရဲ့အန်ဒီရဲ့သိရှိတဲ့တစ်ခွပန်းပင်တွေဟာအပင်တွေရဲ့ internet ကြီးကို hack လိုက်ပြီးတော့သူတို့ကအစာအာဟာရတွေစုပ်ယူသုံးစွဲပါတယ်ဒါပေမဲ့သူတို့စီကနေတော့ဘာမှပြန်မပေးပါဘူးအချို့အပြင်ပြောရရင်ဒီ World Wide Web လို့ခေါ်တဲ့စနစ်ကြီးထဲမှာတစ်ပင်နဲ့တစ်ပင်ဟာချင်းကူညီဖို့ဆက်သွယ်နေကြသလိုမျိုးစိတ်တစ်မျိုးတည်းရှင်သန်နိုင်ဖို့လည်းတစ္ဆာဖောက်နေကြပါတယ်ဘလို့ပဲဖြစ်ပါလူကြီးမင်းတို့နေ့တူက Viber Messenger ကနေစာတွေပို့ဆက်သွယ်ကြသလိုမျိုးတစ်ပင်တွေကလည်းလွန်ခဲ့သောနှစ်တန်းပေါင်းများစွာတည်းကဘင်နဲ့တပင်ဆက်သွယ်နေကြတယ်ဆိုတာကိုသိသွားလောက်ပြီလို့ထင်ပါတယ်အဆုံးထိကြည့်ရှုပေးခဲ့သူတယောက်စီတိုင်းကိုကျေးဇူးတင်ပါတယ်